ောင်းကင်ကြီးကလေတွေကလည်းမုန်းလေတွေကလည်းတဖြည်းဖြည်းတိုက်နေတော့ဒီအချိန်ဟာနိုင်ဖို့အကောင်းဆုံးချိန်ပဲအိမ်မှာလည်းမနေချင်တာနဲ့အိမ်နဲ့အနီးအနားမှာရှိတဲ့ရာခင်သားဆိုတဲ့ family ကိုလည်သွားကြတာပေါ့လွတ်လပ်ခြင်းရတာဆိုတာဒါပဲလားသစ်ပင်စိမ့်စိမ့်လေးတွေမြင်ရတဲ့အခါကိုယ့်ရဲ့စိတ်တရားလည်းအရင်အထက်ပိုးပြီးတော့လှမ်းစလာတာတော့အမှန်ပဲဒီရာခင်သားဆိုတဲ့ family ကတန်လင်းတရာအဟောင်းရဲ့အစင်းနာကရဝဲရွာဆိုတဲ့နာမရှိတယ်မင်းတို့ဒီကိုရောက်တာဒုတိယအချိန်ပေါ့ဘာရင်မဟုတ်ပါဘူးဒီလိုပဲမြို့ပြနဲ့ဝေးရမှာခက်တာလားအနာယူရင်လည်းပြောကြတာပဲလေ holiday ဆိုလို့ရှိရင်ဒီ family ကလူများတတ်တယ်ဝင်ကြီးတယောက်ကိုတထောင်နဲ့ရေပြင်းတဲ့အနီးဆုံးကထိုင်ခုံလေးမှာနေပြီးတော့တဝါကြီးစိမ့်ဆူလှက်ဆက်တဲ့ရတာကိုခံစားရတာပေါ့ဓာတ်ပုံတွေလည်းတဝါကြီးရိုက်လို့ရတယ်ဆောက်လည်းဖတ်ဖို့ပါလာတာနဲ့လေးလေးတဖြူဖြူမှအေးဆေးလေးဆောက်ဖတ်လို့လည်းရတယ်ဘယ်ဘယ်တော့ဆောက်ယူသွားတတ်တော့ဒီလိုအနေထားဒီလိုရသည်ဥတို့ဒီလိုအေးအေးဆေးဆေးလေးနေရအောင်စာဖတ်ရတဲ့ရတာဗာနဲ့မအောင်မလဲနိုင်ဒီ vlog လေးကစာဖတ်တဲ့ vlog လားဒါမှမဟုတ်အနားယူတဲ့ vlog လေးလားဘာပဲဖြစ်ဖြစ်မေဆိုးကတော့ချင်းငယ်အတန်လေးနားထောင်ရတာချောင်းရင်စီးနေတဲ့အတန်လေးတွေနားထောင်ရတာလေတိုက်တဲ့အတန်လေးတွေနားထောင်ရတာကိုအရင်နဲ့သက်တာပဲဒီရတမီးလောက်အိဆန်ရင်နဲ့ကိုယ့်ရဲ့စိတ်ကိုအိမ်မက်တွေရလေမြည်ရီချောင်းရီတွေနဲ့တူတိမ်တိုက်တွေနဲ့တူဝင့်မြောသွားလိုက်တာဖမ်းဆုပ်မှုမရတော့ပါလား